你到那儿，你那趟我要吃上熬的肉啊，果子在那汤中要吃些动物呢。那到那咱累呀，你可能你那趟那是得苦呢，吃些麻辣，可能也应该呢。就俺那时候，我那边的面来，人家面来嘛，将来的不晓得人家都问你吃个不晓得阿巴生呢。那么。Ada yang mana? Ada. Ada. Ragama balik dia dekamu. Sudahi metol lagamu. Apa ada semai? Apa ada metol? Apa ada semai? Metol kau jangan doa. Ambil salam dulu. Jangan beri bahaya. Tidak. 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 Tidak.Ada kamu balik sedia dekabu, siudai minum aduka, mubah biar dosa, biar minum aduka, tak ada dia ada kembali. Siapa yang ada? Biar aduka muda, siudai. Ada kamu balik sedia dekabu. Ada kamu balik sedia dekuda, minum aduka nabi. Kamu ada lindu hangga, biar orang jadi mulai. Balik mudik.我们花路的呀，路上的标的，俺那没得标杆没事，俺那你晓得不？新武大爷是啦，到我这没得，你看我也讲的呀，好应该，你应该，你来多的古路不干呀，哈，那边古路不干呀，古老不干，你来多的来钱，我边陪陪来，讲没想不到呀，多发当么多，讲的呀。哎妈，那就多了，哎的呀，哎的呀，连的嘞，没出嘛的消息嘞，没人拉的嘞，啊，那这白家呢嘛，好了，这白也，都，比谁的白的多，这白也快了木了，他看到我们家比谁，这白也快了，我家的，哪有没家的？哼哼，我大爷上那大爷马路干嘛？我都问你，这家好了些的，原来没那搞那过来的，嗯，原来没那啊。这样好了，这个嘛来着，我的家，我的，我家了，行不行？就是那吧，六万多年前，这边那个没嘛，这边那六万没，我的妈，你那阿拉没媳妇么了？没媳妇么了？嗯，不知道阿拉没媳妇，你们媳妇来有用？就那些没嘛的，咱们的都明白，等下算账时，就是那吧，包龙楼的。啥的，现在八零年压根买的嘞，八年六几买的嘞，没嘞，都六年标啊没事，呼哈压根的呀，呼哈呼哈，白啥东话，白啥东，啊，白啥东，嗯，那拉倒了欧啥，那啥标，没东压根的，这咋了标了？啥的，现在六千的啦，都六年了。哈，下一诺，下一诺我的对吧嘞？那下路你也得跑下一诺。哎，对。哎，这个嘛了，我们离过了这老些来客，对吧嘞？没说嘛，要不咱们去他家的，家去了对吧嘞？好家伙，看，好大一个嘞，就把那卡把那乌沙给弄出包，给他们带回去，对。那路一路去了，嗯。我是来那里嘛，我这个公司来不了，碰来不了。他他妈的不来，那个拉过来的，啊，是不是的？有啦。嗯。啊。哈，爱拉你。哎呀，谁过来也没收，也过来了是哪？把这个讲，我们是人家，然后是把这个，谁过来也都爱来这些基地的，基地的嘛，把他妈把这个地方过来，基地咋回事？基地咋子了？对吧？把这个讲嘛，是了，没了。他是为了吹吧？老那么讲的，老凶死下讲的，不是？他主要干净嘛，都是，他是为了吹的少。这个嘛，背来背啊，这个他是为了吹吧？这表来看啊，这个这个笑。哈哈。身上紧的，那路两位啊，必须嘛好办的呢，嘛。这个叫，就是你话了，某大家那个么买啥不是的，比你那个啥，包一个大礼吧。啊，讲啊，身上紧，小伙子，表都老讲的过来的。
အမျိုးတော်တော်ကောင်းနေရဲ့နောက်ရအမျိုးသတချို့အမျိုးသမီးတွေစိတ်ကြွေရမှာရဟန်းမဖြစ်နိုင်ခါစားမကောင်းမှုကျွလို့မရလွယ်ရတယ်ဆိုတာပေါ်ပြတာသိလား50အားကြီးတယ်ဆိုတာပေါ်ပြတော့ကြားမရှိတာကြားလို့တော်တယ်ဒါဆာလောင်းတာမျိုးဟုတ်ပါဘူးဒီကလည်းတောင်းတနေတယ်အတော်ပဲဖြစ်သွားအဲ့အဲ့တကမှစိတ်ဆိုးပါတယ်ဒါတော့ပေးလည်းပေးရသေးတယ်ပြောလည်းခံရသေးတယ်ဆိုအဲ့ဒါသူကအဲ့လိုလည်းပြောသွားရောဘေးကမိမတဲ့ရှင်ကအမလေးဥရာကြီးဆိုတော့ကိုတော့တော့ကြုတ်လာအလူခံပြီးတော့ဒီမှာကျွေးလည်းကျွေးရသေးတယ်ပြီးကြတော့အဲ့ဒါကြောင့်များမတန်ဘူးလေယွန်းစရာကောင်းတယ်လေနဲ့မကောင်းသောအနှံ့ရှိတယ်လေနဲ့ပြောပါလိမ့်မယ်အကျုပ်တမလေးပါငါ့ဥငါ့ဥစားငါ့ဥစားကိုရှုံချသွားလေသူ့ဥစားကိုလေဘယ်ဥစားလဲပါကတာဘယ်ဥစားဟမ်ဟမ်ဘယ်ဥစားအမလေးနင်တို့ဟာလေးငါဘယ်တော့ကြွေးမလဲမသိဘူးအဲ့ဒါမလို့မပြောပါဗျာရေးစစ်တန်းကြီးစပြီတော့ဒါတကြပဲတက်နိုင်တယ်ဟမ်ဟမ်နင်တို့ဥစားဘယ်ဥစားဒီမလေးပြောနေလိုက်ငါ့ဥစားကိုလေသူဘယ်ဥစားနေသားရှိနေတယ်ဗျာ။ငါဗေမိမနဲ့ရှင်းရှင်းပစ္စည်းဥစ္စာဆိုရင်လည်းမညာဘူးပညာရှိရှင်းလည်းမညာဘူးပညာတတ်ပစ္စည်းဥစ္စာရှိပါတော့။ယော။အဲ့ဒါအင်မတန်ကြမ်းတမ်းရုံမာတဲ့ကိစ္စပဲဒါ။ဒါတော့လည်းမပြောသင့်တဲ့ခဲ့။အဆက်မရှိဘူး။ရုံလိုက်ရတော့တော်တော်ကြီးတယ်တော်တော်ကြီးသလား။တော်တော်ကြီးဆိုတာရှေ့ကကြောက်အောင်မလို့သူတို့ကလူဝါတော်ကလည်းဒီလုံငန်းတွေဒီအပြောဆိုတွေရင်မာလာတာဆိုတော့ငါတရားတော်ငယ်တဲ့ကငါဘယ်လိုလဲမကြောက်ဘူးမနာဘူး။အားလာတာကိုလည်းစာချလိုက်နေမှာပြောတာ။မာတို့ကဆက်ရမကိစ္စကိုမဆက်တတ်ကြ။မဆက်ရတာအဲ့ဒါခုနိုင်ကြရှိနေကြပြော။မာဆက်စရာကိစ္စမဟုတ်ဘူးလား။ဟမ်။ဒါသူတော်နဲ့နားမှာမတင်တယ်ရတဲ့စကားတယ်မပြောတင်တဲ့စကားမျိုး။မကြားတဲ့အတန်မျိုးလားလေ။သူတော်နဲ့အနည်းငယ်မပြောတင်တဲ့စကားမျိုးလေ။အဲ့ဒါအဲ့တဲ့ငိုကြားတော့ကိုတော်တရားကြားကြားတော့ကြမှာပေါ့ဆုံးခံတဲ့ကိုတော်လေးကိုတော်တို့တူတူပြောရအောင်မယ်အမြင်မတော်တာကြီးဥရာကြီးဆိုတဲ့ကိုတော်ကဒီဒီကမစီကနေအဲ့ဒါလိုအိမ်ထဲဝင်ပြီးလှမ်းကြည့်သွားတယ်လက်ကြောင်ဘဝလှမ်းပေးသွားပါလားဘာလို့ပြောတာကျိုကြီးကပြည့်တစားလင်ကွာမုတ်ဆိုးမဆိုတာအကောစရထားတယ်ပါတယ်လားအဲမုတ်ဆိုးမတရားထဲနေတဲ့အိမ်ထဲမဝင်ထိုင်ရဘူးဒီသားစုနဲ့နေတဲ့ကိစ္စမျိုးဆိုမုတ်ဆိုးမတရားထဲနေတဲ့အဲ့လိုဖြစ်မယ်ကြာပေးထွက်လိုက်လို့ဟောဟမ်ပါလာတဲ့နေရုံးထားနေတာပဲအဲ့ဒါကြာပြီတဲ့ဟို level non နဲ့ကျုံနေပြီဆိုတာလည်းကျုံသွားပြီဆိုတော့ဟုတ်လားမဆုမလည်းညားပြီဘယ်နဲ့ပါလဲညားမလားဟမ်ပြေးမယ်ဆိုရင်ပြေးလိုက်မယ်ဆိုရင်ဘယ်နဲ့ပြေးမြင်ဘူးလို့လားဟမ်ပြေးမြင်ဘူးတာပြေးလိုက်မယ်ဆိုရင်မြင်ဘယ်နဲ့တော့မြင်ဘူးလို့ပါကွာလဲမြင်ဘူးလိုက်ဟွာအဲ့ဒါလမ်းပြေးလို့လိုက်မယ်အဲ့ဒါအမလေးစပြထားတယ်ဟုတ်ပြေကပ်မကောင်းဘူးကလေးဆိုတော့ကိုတို့စေတဝါရရှိနေတယ်ဒါလည်းမသိဘူးကျုံမှညဉ့်ညမ်းတဲ့ကာမဝတ္ထုဆိုင်ရာကိစ္စတွေဒါလည်းအမှန်တော့ညဉ့်ညမ်းဒါစားစားလည်းရမလို့ပြောအားပေါ်တယ်မလွန်စေဖို့ညာတန်ငါစရာတကားပြည့်အောင်ပြောအောင်မင်္ဂလေးနေအဲ့လိုဆိုဒီရသကားပြောတယ်ပါအဲ့လိုအနေထားမျိုးရောက်ခဲ့မယ်ဆိုဒီရသကားပြောရင်အဲ့ဒီအနေထားကိုရောက်ခဲ့မယ်ဆိုလို့ရှိရင်စကားနဲ့လည်းတကားတရားပါတယ်ဘုရားလာဝါသတိခါဖို့ရလေအတန်တရားပဲတင်ဘုရားလာဝါသတိခါဖို့ရပြောရင်ပြောရင်ကနေချစ်တဲ့ကြိုက်တဲ့ဆန်ကျော်လာအဲ့မေတုံကိစ္စဘက်ကိုစိတ်ကအာရုံရောက်သွားပြီဟာဟိုမှာလေးနင်းပေါန်းတန်တွေကဘလို့တင်မားတွေကဘလို့ခါတွေကဘလို့နို့တွေကဘလို့လဲအဲ့လိုဒီပြောလိုက်မယ်ဆိုလို့ရှင်ငါလည်းပြအဘကိုကြောက်နိုင်တယ်ဟားလဲလားတကယ်လို့များအတုစရာတောင်းခံတာတွေကနင်းငါ့ကိုတညတော့ပြီးပါလားဒါတော့များငါနစ်စရာရမလဲဟုတ်လားငါတကယ်မချစ်လို့ပါတကယ်ချင်းရအောင်ပေါ့ဗျာအဲ့လိုမျိုးပြောခဲ့မယ်ဆိုရင်အဲ့တော့ပြောခဲ့မယ်ဆိုတော့ရှင်အဲ့ဒီကိုတော်လေးဘာဖြစ်တယ်လဲဟမ်ငါတည်းရပါတဲ့နိုင်တယ်เนาะနင်တို့နင်ကတကယ်ချစ်လို့ရှင်တစ်ချီလောက်တော့ရဟုတ်လားငါလည်းလက်တက်ဆိုင်အောင်လောက်ပါအဲ့ဒါမျိုးတွေပြောခဲ့မယ်ဆိုတော့ရှင်ငါတည်းရပါကိုကြောက်နေတယ်เนาะအမမစားရမတော့ရအမပါဇက်တရန်နဲ့ငါတည်းရပါကိုကြောက်နေတယ်အမလို့ရည်စားနဲ့ချင်းတွေ့တယ်ဆိုတော့ကိုတော်လေးကငါတည်းရပါကိုကြောက်နေဘာမှမပြောရင်လဲဘာမှမလုပ်ရဘူးနဲ့ကံယုံလေးကံကြည့်နေတာပဲရပါမယ်။ရောက်နိုင်မလား။ဖုန်းနဲ့ရာသကားပြောရင်ကတားတက်တာကိုမရောက်နိုင်ဘူးလား။ရောက်နိုင်တယ်။
อายดิโดนละวาสาก็ได้ตะการมาเลยจ้ะว่าเลยอะดามาปริศรีมาเลยจ้ะสังฆาเนี่ยจ่มทอดตาไปลูอนิจาลูย้อดิโลลูอยู่อยู่ดามะแลลินเนี่ยไม่ยาပြောจ้ะดิโลမျိုးนะลินเมียไอ้อะไรมาပြောดิโลမျိုးไอ้สังฆาမျိုးโหพ้องเนี่ยตะมีดาပြောสังฆาပြောเนี่ยပြောกันไม่ตาละจ้ะบอกจ้ะအဲ့တော့မင်းလေးနဲ့ရတာကမကြီးနဲ့အလုပ်တောင်းရေးစားပါတစားဘာညာရေးစားပြောတော့လားဘယ်လိုမျိုးပြောလို့ခေါ့။ဘယ်လိုမျိုးပြဿနာဟမ်။အားလုံးကပြဿနာဟုတ်တယ်မလား။ဒါတည်းပြောရောင်းနေတော့ဝေးဝေးရရှောင်းဝေးဝေးရှောင်း။ဒါပြောတယ်မမြင်လေကောင်းလေပဲတော့လေ။မမြင်လေကောင်းလေပဲ။ဒါနဲ့မဟိုးလူဟိုကောင်မလေးရဒီကောင်မလေးရစိတ်ကူးရင်တယ်။ဒီစားညာတော့စိတ်ကူးရင်တယ်ယူထား။စိတ်ကူးရင်တော့ဒီစားဟမ်ဟဟဟလည်းမြင်ထဲလည်းအာလည်းပြောစားပြယောမနာအော်ဒနာဝိပရဏဒနာစေတနာမာတုကမ္မသတ္တိအတ္တကမ္မပါဠိစရိယာယာလည်းပြောဖောက်ပြန်တဲ့စေတနာမာတုကမ္မအထံမှာမြင့်မြတ်ကျုံကကာမဂုဏ်မှုပြုစုလို့ကြောခြင်းဂုံကိုပြောဆိုခဲ့မယ်ဆိုရင်ဘယ်လိုပြောတော်ဆန်းနမတဲ့ငါလို့သီလဝန္တကလျာဏဓမ္မတိလာရှိတယ်ကောင်းသောကိုခြင်းတရားရှိတယ်တိလာလည်းတိလာကောင်းသောကိုခြင်းကိုခြင်းတရားရှိတဲ့ပုဂ္ဂိုလ်အဲ့လိုမေတုံနဲ့ပြုစုလွတ်ကျွေးတာဟာမေတုံလှူဒါန်းတာဟာအမြတ်ဆုံးအလှပဲဆိုပြီးအဲ့လိုမျိုးစရှိသည့်အဖြစ်ပြောပြီးတော့လူခံရမယ်ဆိုလို့ရှိရင်နားလေတက္ကမနားလေတိုင်းတိုင်းဘာဖြစ်လဲမာရတဲ့အဘကိုရောက်ပြီနားမလဲလည်းပဲအဘကတော့တင်းနေတော့နားတဲ့မို့လားပဲရှိရသလားဟောက်အဘတင်းနေတယ်ထုံထုံကြီးလို့တော့ကတော့တော့ကြလာမနေဘူးပြောပါစကားမဟုတ်ဘူးဝင်လေးစားတယ်လူစကားမတည်းမပြောအောင်ယောက်ျားရှင်းလည်းမပြောအောင်ဟုတ်လားဝင်နေတဲ့ဆိုတော့အဲ့ဒါကိုရောကြီးတပါအဆက်မရှိထိုင်ပြောနေကိုရောလေးစားတယ်ယောက်ျားရှင်းရင်ပဲယောက်ျားရှင်းရယောက်ျားရှင်းလည်းလူမမဟုတ်ဘူးနဲ့နော်ပြောအောင်ဒုက္ခဒုက္ခကြာပါတဲ့ပြနေတယ်ဒါရဟန်းပြောရမယ်ဘုန်းကြီးပြောရမယ်စကားလားဒါပြောရဘူးဆိုတော့ဆိုတော့တကားလေးကိုရောလေးပြောရမယ်စကားလားဆိုတော့သာသနာကျင်းတာမှလည်းအဲ့လိုမကျင်းတာမှတည်းကအလေးမထားတာမှတည်းကလည်းသိနေတယ်အလေးထားတာမှတည်းကပြောနောက်ကိုရောပြောရမယ်စကားလားပြောဘုန်းကြီးတရားသာဆရာသာပြောမှာအဲ့ဒါပြောဒုက္ခပဲမိရပြည့်စီတယ်ဆောင်းပြောဒုက္ခပဲဒုက္ခထုတ်ပါပြီတဖြစ်တယ်အဘငယ်တယ်ပြနေကဲလိုက်ဆိုဗျာသူ့မှာအင်္ဂါကဘယ်နှပါတယ်လဲဟမ်ငါငါးပါးရှိတယ်လူသားစဉ်စဉ်ပြခြင်းလူမိမာမြန်တည်ခြင်းမိမိအကျုံကကာမဂုဏ်မှုဖြင့်ပြုစေလို့ပြောရာဂရှိခြင်းကိုအရာပေးစီတဲ့ဆန္ဒရှိတယ်ပြောဆိုခြင်းအမိမကနားလဲခြင်းငါကြဟုတ်လားလူမိမပင်လူမိမပင်မိမထင်လျက်မိမထင်လျက်ကိုတွတ်တာဟုကာမမှုဖြင့်ပြုစေလိုတော်ဘာကကြုံ၍ဘုံကိုပြောပြီးချက်ရှင်းသည့်ဟုချက်ရှင်းသည့်ဟုကြောင်းရင်ငါလီငါလီငါညီသင်မီကာမပါရိစရိယာလူမိမ့်မပင်မိမ့်မထင်လျက်ကိုတွတ်တာဟုကာမမှုဖြင့်ပြုစေလိုတော့ဟာကကြုံ၍ကိုငိုပြောပြီးချက်ချင်းသည့်ဟုကြောင်းရင်ငါလီအင်္ဂါညီသင်ပြီးကာမပါရိစရိယာပရမတေခါဘုကဒီတေခါဒီရှိတေခါဘုတဲ့နည်းနည်းကျမ်းတယ်နော်ဒါလည်းတေခါသိလားဒီမှာတရားခုချပြတဲ့ခါပေါ်တယ်ပထမပါရစီယတဲ့ခါပေါ်ကလည်းကျန်းတတ်နေတယ်ပြန်သုံးသက်ကြအောင်တဘောပြင်းဆေးရတယ်ပထမပါရစီယတဲ့ခါပေါ်ကလည်းပဲမေတုံမီဝဲတာဟုတ်တယ်မလားအဲ့ဒါအကျန်းတော်ဆုံးအထင်ရှားဆုံးပဲမေတုံမီဝဲတဲ့ရဟန်းလည်းပဲလူထွက်ရလိမ့်မယ်နော်အတိအပြည့်ကကြီးတယ်နောက်ပြီးတော့ဒုတိယပါရစီယတဲ့ခါပေါ်အရင်ကတည်းကပြည့်စီခိုးလို့မရဘူးခိုးရင်လည်းလူထွက်ရတယ်တတိယပါရစီကလူသက်တာလူသက်လို့လည်းမရဘူးသရဏပါရစီကတော့အသက်မွေးမစင်အာဇီဝပါရီတို့တွေကိုပျက်စီးနေတာဟုတ်လားအဲ့ဒါလည်းပဲလူထွက်ရတယ်အားလည်းရတဲ့ရှင်မတဲ့ဟာပေါ်တယ်ရုံမှညံ့ညံ့တယ်ပထမတဲ့ဟာဘုကတောက်ကဝိသတိနော်လက်နဲ့လုံလာပြုတ်ပြီးတော့တုတ်လွတ်စေတာလက်နဲ့လုံလာပြုတ်ပြီးအဲ့ရတဲ့မှာပဲမှောက်လံပဲလှုပ်လို့နော်ခရင်နဲ့ပဲညှောင်နေညှောင်နေဘာလို့လို့လောကာယဘယောကဘာလို့ထွက်ကြသွားလဲဆင်အာဖြစ်တာ ਨੇ ငါတို့ကြပါညံ့တာနောက်ပြီးတော့တောက်ကဝိသတိပြုတ်တယ်ဘာလို့လဲကာယတန်တကကာယတန်တကဓကမတွေကိုကိုင်းလွဲတာအဲ့တော့လည်းပဲသူကဘယ်လိုကိုင်းလွဲအောင်ဆိုလို့ရှင်အဲ့ဒါသူကဟိုလိုမျိုးကိုတော်တော့โอ้มวยกาซากะเล่ป๊อกซาเนี่ยซะพี่รอมะเตกินมิ้มมาที่อกုံลงเบกินมากันตาละจ๊ะบะถ้าได้แมงเล่เซนกูรอว่าไม่ชี้อ่ะแมงเล่ไม่ชี้อ่ะกูน่าเลยล่ะบะเล่เซนอะละมัดอ่ะ
မင်္ဂလာကြတော့မေးမြန်းပြီမလည်းပါကြရဟန်းလောက်တော့မပေါ့တာသဘောကြတာဒါတည်းပဲနေတယ်သေပြီးသားမိမကန်လို့ရတယ်သေပြီးသားမိမလည်းမကန်ရဘူးမတော့ကပါတဲ့နဲ့အဲအဲ့ဒါမိမတယ်မကန်ရတာတော့မဟုတ်ဘူးမိမခဏကမစနေနဲ့ကာယပရိပတ်တော့ရဟန်းတော့မစနေနဲ့အဝိဇ္ဇာတော့စကောတော့အင်းကြီးတို့ဘာတို့ကန်ရမယ်ဆိုရင်လည်းထုံစရာပဲတဲ့ဟုတ်လားဖောက်ပြန်တော့ဆွစီမလို့ပြောရင်ဖောက်ပြန်တော့ဆေးမရှိမနဲ့ကန်ရင်လည်းအပတ်တဲ့တန်တဲ့မဟုတ်တာပဲစီတော့ကပါတဲ့အမေကိုအမေကိုအမရှိတယ်ဖြစ်ကန်ရင်တော့ကပါအမေကိုမိမကိုထင်ရှိပြီးတော့ကန်ရလို့ရှင်ထုံစရာပဲအမကိုအမကိုအမရှိတယ်ဖြစ်ကန်ရင်တော့ကပါအမအတော်သမီးသားတို့သဘောထားပြန်လို့ရှိရင်တားရတယ်ပြပါနားရလားတားရမြောင်တားရမြောင်ကိုကမပဲသူတကယ်ဘုရုဇင်မစိတ်ကပြောင်းလဲမြန်တယ်အမမကိုင်းလေးမထစ်လေကောင်းဆုံးတကွယ်နဲ့ကတော့လေ့ကျင့်တော့ထားလက်မထိုင်တဲ့ကြတဲ့ကိုယ်နဲ့ရင်းနေတဲ့လူတွေအဲ့လိုမယုံမသိတော့တတ်တယ်ထိတ်ဖို့ကောင်းမလို့နဲ့ဟုတ်လားလက်လန်ကိုင်းသားတို့လက်ဆိတ်လိုက်သားတို့နော်အထုတရထားပိုင်းရှင်ရှိပြီးသားအမျိုးသမီးအသုံးဆောင်ပစ္စည်းကိုကန်ရမှာဆိုရင်တော့ကပါတယောက်နဲ့ဟုတ်လားအမျိုးသမီးတွေအဝတ်အစားချုပ်ပြီးတော့ငါဒီကောင်မလေးဟာအမတ်တရားသိမ်းထားအောင်ပါပဲဆိုပြီးသားသူစကောက်လေးတွေအင်ဂျီလေးဖြစ်ဖြစ်ဘာလဲညာအသုံးမင်းမဲသုံးပစ္စည်းပေါ့နော်အဲ့လိုပစ္စည်းတွေကန်တော့ကြည့်ခဲ့မှသူဟာနေတာဘာဖြစ်လဲတော့ကပါတဲ့ဒါကန်းတဲ့ကတခါဝေးအပင်းနေနိုင်နော်မကန်ကောင်းမထိကောင်းတာအမျိုးသမီးနဲ့ပတ်သက်ပြီးတော့ပေါ့နော်မင်းမဲသုံးပစ္စည်းဘာကြီးလဲဘေးကြီးတို့စကောက်တို့စညက်တို့အပြည့်အင်ဂျီတို့လုံးကြီးတို့ဟုတ်လားဘယ်ငါပေါင်းပြီးတော့ငါကိုင်မကြည့်တော့ပေါ့ဒါဘလာစီယာတို့မကြည့်တယ်မလားအကုန်လုံးပဲမိမသုံးပြည့်စီမိမအတော့တော့တနက်ပန်းတို့တနခါဘူးတို့တော်တော်သုံးတော့စားတယ်ဘာမှကိုင်မကြည့်ရဘူးညာဒါကို့အရာမဟုတ်ဟုတ်လားတော့ကပါတက်မယ်ပိုင်ရှင်စီတယ်မိမသုံးပြည့်စီမိမဓာတ်ပုံနေကိုင်ကြည့်ရမယ့်ဟာတွေမဟုတ်ဘူးဒါလည်းအင်းပိုင်ရှင်မစီတယ်ရမကြည့်တာတော့နိုင်တဲ့ခါဘူးနတ်တော့ပါတယ်တုံးလာဝါစာတုံးလာဝါစာမိမကိုကြမ်းကြမ်းနန်းနန်းစကားပြောတယ်နော်ခုခေကြီးတောက်နေလို့ကောင်းပါလေနင်ဟာဘယ်တလုံးညာတလုံးလို့ဟုတ်လားပြေးလိုက်ရင်ဘယ်ညာဘယ်ညာဘယ်ညာနဲ့ဟမ်ဆိုပြောတာဟမ်ဟုတ်တယ်မလားဟမ်ဒါမှမဟုတ်နင်တို့လင်မယားဟာကလေးတွေကတယောက်ပြီးတယောက်ဘာလုံးနေကြတာတုံးလို့ဟုတ်လားဘာလုံးနေကြတာအလုံးမရှိဘာလုံးနေကြတာတုံးလို့မေးအဲ့လိုရိပ်ရှည်တန်းကြီးပြောခဲ့မှဆိုရင်တားရတဲ့ဘကောကြောက်နေအားရတဲ့ဘက်ကမပြောတော့ဒုက္ခဘက်ကတော့ပြရပါတော့ကြောက်တယ်အပဲတင်နေသလားအပဲမလို့ရဟန်းပြောရမယ့်စကားမဟုတ်ဘူးပရောဒရမတ်တာရဟန်းငါးတရဒီလိုကိစ္စနဲ့ပတ်သက်ပြောစရာကြောင်းဘာမှမရှိဘူးဟုတ်လားဘုရားကြောင့်ဘုရားကြောင့်နေသာဒုက္ခအနတ္တလက္ခဏာရှုပြီးတာမရဏတတိဘာဝနာအာယုံရှိရသူလည်းတရားမယ်လို့ငါလည်းတရားမယ်လို့သိခြင်းတရားကိုရှုရှုပြီးအာလုံးသွားနေကြတဲ့တော်ဝါတွေလို့အာယုံပြရမယ်လို့ကမ္မထာတရားအာယုံမရှိလို့အားတာကမ္မရတိဒါကဖြစ်တယ်အမျိုးသမီးနဲ့အဲ့လိုစကားတွေပြောပြီးတော့တာယာနေတဲ့ပုဂ္ဂိုလ်အရဟံအပဲလက်တင်တယ်လို့သူမှအကုသိုလ်တွေဖြစ်နေတာအားဘုရင်တိခဘယ်ရအကျိုးကဘာလို့အလကားမထင်တဲ့ဒီရုံမညဉ့်ညံတဲ့ခါတွေဖះဘာလို့ပြညတ်ထားအောင်ဓာရီပြောနေမှာဆိုလို့ရှင်ဓာရီလုံးနေမှာဆိုရင်ကာမရတိတွေနိဗ္ဗာန်လည်းဘယ်တရားလဲရွေးချက်ရှိတယ်ဖះတရားတွေဒီဓာရီတော့ဓာရီပြောနေတဲ့ပုဂ္ဂိုလ်ကဘယ်မှာနိဗ္ဗာန်ရောက်ရောက်ပါ့မင်းလေးတွေမတော်တာတွေပြောမတော်တာတွေပြောရတယ်နားရင်ပြီးတော့ပြောရင်ပြောရရနေပြီးတော့ဖះပေါ့လင်မယားဖြစ်မယ်နောက်ဆိုရင်နိဗ္ဗာန်တော့မှာမဟုတ်ဘူးနော်ရွေးချက်ကတခြားသူလားနိဗ္ဗာန်လည်းရွေးချက်ရှိတယ်တခြားဘူးတရားအဲ့စကားလည်းတွေ့ရပြောလို့မရဘူး။အရာကမှာပရိစ္ဆေတရားတိခါဘောရကိုအတွက်လူခံတာ။ဟုတ်လား။လေငါနေတော့ဘယ်တော့ကျွေးတော့ဘယ်တော့မြနေဥစ္စာပြေးမလဲ။နော်နင်တို့ဥစ္စာလေးကဘယ်လိုလေးလဲ။တပြောတော့ခင်ဗျာ။တာဒီစတိခါဘောတွေကအင်မတန်ညဉ့်ညမ်းတဲ့တိခါဘောတွေ။အဲ့ဒါအပြင်မှာသမီးစားထားတဲ့ကိုတော်တွေနဲ့ရောင်းနေတဲ့အဘကအကျန်းတန်းဆုံးဆိုလို့ရှိရင်ဘယ်အဘတော်ဆိုလို့ရှိရင်ပထမပါလာစီကမေထုနတဝါဒနော်။မေထုံပြုခြင်းดูอะดุริยาซินยောက်နေတဲ့ခါကသမီးသားနေတာဗာရောက်နေသမီးသားကြီးစားထားတဲ့ကိုတော်ရောက်နေတဲ့ခါပေါ့ကဆိုရင်ကာယတန်တကကိုလည်းရောက်နေအမျိုးသမီးခန္ဓာကိုထိတွေ့ကံတော်မှုနဲ့မရှိနိုင်ဘူးလားရှိတယ်မလားချစ်သူနေတဲ့ကံကဘယ်သူကြောက်တာလဲဗာတဲ့ဟာလေလားဟောချစ်လို့ကံနေဆိုဘာဖြစ်လဲငါလည်းတရားပေါ့တရားပေါ့ရောက်တယ်ဟုတ်လားဘုန်းကြီးတွေကမိမနဲ့ဝေးရောက်နေရတာဗျာနော်အဘဒင်းနော်အဘဒင်းနော်လကားပြောရမှာမလို့ပေးငရေကြနေနိုင်အဘဒင်းနော်ပေးငရေကြနိုင်နဲ့လကားမမလို့နော်အဝီစီငရေရအောင်ယူနေမှာဘာလို့သူများထိုင်ကြတော့နိုင်လောက်အောင်ဂုံကျေးစုအထုပြည့်စုံတာဒီသီလတိခါဘုရားကြောင့်ပြည့်စုံတာဒါတွေမရှိရင်မရှိဘူးသူများကြတော့ခဏလောက်ဂုံကျေးစုမရှိမနဲ့ကြတော့ခဏလောက်ပေးငရေကြမှာချိန်တွေ့ပြီဆိုလို့ရှင်တရားပေါ့
อะไรเดี๋ยวอาบัดตัวละก่อนไอ้ที่เขาเป็นอาบัดแล้วอาบัดแล้วที่เขาไม่ใช่พ่อเนี่ยอาบัดเนี่ยเนี่ยอุตส่าห์เรียกก็ดูดนาวาสานเนี่ยอะไรก็มาเป็นสิ่งที่พ่อเนี่ยยี่ห้อสกัดยานเนี่ยสกัดยานนั่นนี่ชุดตามไปสิดูดนาวาสานเลยจ้ะกูด้วยดูด้วยยี่ห้อวิจิตรสงฆ์กูต้องหาเมื่อสิ่งที่ดูด้วยดูด้วยสิ่งที่บ้านเนาะไอ้อุตส่าห์ต้องหาเมื่อสิ่งชาดามียาดามันดีอยู่เนาะชาดามียาดามียาไม่ยาแต่แกหัวก็มาเลยแต่แกไม่ดีพี่สิไม่ดีพี่สิต้องเนี่ยกูรู้ว่าเราจะจับตั้งอะไรจับไปกูชอบไปฮัลโหลเราลาวาซาลาดีได้ไหมเนาะเราลาวาซาอะไรแต่ข้าเจ้านั่นน่ะเราเจอกันมาคำว่าอะไรเนี่ยเราห้องอาลบเลยอ่ะอะไรตัวเบี้ยบาปเสียเราจะเช่นนี้เบี้ยเราเช่นกูเองนั่นเบี้ยเองลูนนั่นเบี้ยเราเช่นทุกอาบัดเดียบีระมิงเลยตัวเบี้ยนั่งอะไรจับไปเด้ออะไรล่ะอะไรไม่ร่าดิฉันได้ข่าวเลยอ่ะเราอะไรจีอันนี้ดมินาได้ปัตตามุมสิเราเนาะได้ข่าวว่าอันนี้ท่านนี่ว่าสุดน้าได้ข่าวรู้ข่าวบ้างไหมล่ะอิสระอิสระอิสระได้ข่าวโมชูดายอันเดมูอันเดเบดอยาอันเดียาเบดิมาดีอันเดมูอันเดเรยานะบ้าพี่ไหมอะไรเดียวแบบนี้เนี่ยอันเดอร์บีเรจฮะอันเดอร์เราก็รอดีบาร์คุกคือบาร์ดูบาร์ดูได้ที่ข้าวยันน้ำมันยันน้ำมันอะไรมาล่ะยันน้ำมันเราเด้ยันน้ำมันเราเด้สิระช่วยน้องเราบีเรมันแล้วอะไรนี่อามาอามาเรนี่สิ่งกุมเลวเนี่ยพี่ที่กองเลยอะเป็นยันเดลีงาดูไหมสิ่งกุมเลวนี่อยู่ไรบ้างล่ะพูนบีโอไหมสักการะฮะเราได้เลยสิล่ะอามาไม่เอากำลังยามสู้อย่าจีดองว่าล่ะตัวยาตัวยาไม่รวยอู้ไม่กำลังยามไม่แต่ผู้ชายต้องมีเลี้ยบอย่างไม่สักกูไม่รวยเนี่ยแล้วก็ยามมาปากกาฮัลโหลฮัลโหลมาเบียร์อะไรบุตรล่ะฮัลโหลเลยมาเบียร์กันตัวนับเบียร์หรอแต่พอหาทางตัวก็รอดไม่บ้าอู้มั้งเฮ้ยบ้ากว่างาเราแบบไม่งาจูซองจูซองอาบีมึงลาส่งแกมันนะแล้วเราบอกเขาได้ชาลัดดีเลยแล้วที่บ้านพี่เดลสิอะไรที่อาบากูชาวนาเนี่ยแต่แกไปเจอแกมาสิอะไรไปที่เขามาแต่เองาต้องเจอสิเด้อปรมาเรศอะไรไปเจอเนี่ยแต่อะไรที่อาบากูไม่เจอเดียวปรมาเรศเนี่ยยังอะไรบ้างอะไรไปเจออะไรเด็กเสกวันซาบิไอ้กรอไอ้กองเลยถ้าเด็กกรอที่พี่เราซาบิบีเมอะไรบีบีจะมาเอ้บีเมลูกคนข้างไรเลยจิมปรมาเรศมาข้างนั้นพี่จะดูสิโอ้ส่งเงินอะไรก็มาเลยส่งเงินนะเป็นนี่เลยงาดูมีบ้านเล็กๆเนี่ยเป็นเช่นเบี้ยมันเลยจะมาหลาดๆเดล่ะเองจะยังเป็นเช่นเล็กๆเลยเล็กๆเช่นอะไรส่งเงินงาดูดีอะไรงาเด็กเช่นก็ไม่ได้หลาดเขาเอ๊ะสาวยาวตัวร่างดีอะไรงาเด็กเช่นเองงาดูจะเนี่ยเนี่ยอาบัดเองงาดูจะลงส่งเงินอาบัดอาบัดเด็กเช่นเองงาดูจะมาส่งอาบัดมาเต็มหลาดเลยมาบุตรเนี่ยงาเด็กมาหูดาวเสียเอาอาบัดเด็กอะไรนะตายจะหาลูกเสียมาหูผมยี่ยามมาหูเนาะเจ้าตัวตายแต่ไม่ใช่เลี้ยงตามวยเองเอาเองก็จะหุ่นยังบ้ามันไม่ใช่มั้งเนาะแต่กูว่าไม่ผู้ในแบบอย่างเราอะมาตอนนั้นเราเส้นนี้ท้องอับยังว่าจีว่าบุตรแต่ตอนนั้นเราลงงานเราอะมาได้เราอะมั้งอะไรเองเลยชอบเลยเออมันเราอะมั้งเออดีอะไรตามวยเองเลยได้กูรู้ดิฉันทำยังเองเลยรู้ดีจ้าเลยแต่บ้าตอนนั้นเราไม่รู้จะทำยังดูเราตอนนั้นเราเอะท้าวบ้าอุบะท่ากันเลยดีกว่าฮัลโหลท้าวบ้าไม่ยังเราแค่ตอนเราอยู่ไหนกูรู้ดูตัวทับบ้านมือแบบนี้อะไรนะตัวแต่แกเราสามวันนั่งเนี่ยเอาเงินมาเสียอะไรไปก็เราเบี้ยวไปจะมาหางายกบาร์กว่าไอ้จงเราเบี้ยวไปแล้ววันข้างหน้าถ้าพี่เราก็มาเลี้ยวเช่นนี้จะไปตัวส่งซานะเบี้ยวมาเช่นเขาส่งซานะดูดีอย่างไรอยู่ป้าพี่เราก็มาเลี้ยหันเนี่ยหัวกองเนี่ยใจในดูเท่ยาเป็นน่ารักเลยบีบีต้องการจะเอาไปถึงยาฮัลโหลตัวเราก็จะได้พี่ส่งได้ยังไงล่ะชาไม่ใช่เนี่ยแต่อะไรแบบนั้นเดี๋ยวเราชาสีแดงก็หนุ่มอะไรเอ็นเลทเอชชาสีแดงก็รอเลยนะเดี๋ยวไปที่มาเนี่ยเชื่อว่าใจเชื่อว่าใจที่ได้ไปเลยปรมาสิทธิ์เข้าบุรุษว่าหัวหามยาวลูกขนาดนี้ได้ไหมพอได้หมดละอะไรมาบาลีสิทธิ์ที่เข้าบุรุษมาแต่ขมาขนาดเอ็งอันนี้คอยขึ้นมาได้ปัลลัลลังบีนะเอาวิชาเรื่องบุญทายได้ปัลลัลลังบีย่อเอ็งพงบีสิบีอะดูมาเป็นเนาะไอ้ดาราเจ้าดูขนาดนี้ได้แบบเยอะอะไรก็ไม่เด่นตรงนี้แหละอะเยอะก็ไม่ได้แต่ก็ไม่เยอะแล้วก็ยังแบบเยอะก็ในกองหนังหมดช่วยอะเยอะก็ไหนก็ไม่เยอะจู่ไม่ใช่อะไรเลยแต่ก็ไม่เยอะแบบนี้แหละมันก็หนาเยอะเลย
အကောင်းကိုပြောမှာစကားကောင်းကိုပြောမှာအကျိုးများဓမ္မဂရိကဓမ္မဂရိကတရားဟောဆိုတာငွေတရားတရားပွဲထိုင်ဟောနေမှာဓမ္မဂရိကမို့တရားစကားဟောပြောတဲ့ပုဂ္ဂိုလ်ဓမ္မဂရိကဟောဓမ္မဂရိတွေဓမ္မဂရိကဟောဓမ္မတရားစကားကထေတိဆိုပြောဆိုရတာပြောတာတရားစကားပြောဆိုရတဲ့ပုဂ္ဂိုလ်ကဓမ္မဂရိကတို့လည်းဒီမှာဝဏ္ဏီတင်လားအမှန်ဓမ္မဂရိကဟုတ်လားနားဓမ္မဂရိကပဲဒါအစာချတဲ့နေရာကိုတို့သဘောကျမှတ်မိအောင်နားလည်အောင်စွဲတော်အောင်ဒါပြောပြဟနာတေခါဘုရားအတ္တကာမပါရိစရိယတေခါဘုအတ္တဆိုတာမိမိပဲကာမဆိုတာကာမုံနဲ့ပါရိစရိယလှုပ်ကြွေးတာကိုယ့်အတွက်ကာမုံနဲ့လှုပ်ကြွေးဝင်ရင်တောင်းဆိုတဲ့တေခါဘုကအတ္တကာမပါရိစရိယဒီမှာသင်္စရိတ္တဆိုတာအောင်းသွဲတာသင်္စရိတ္တဆိုတဲ့နာမ်နဲ့ကအောင်းအဲ့ဒါသူကရှောက်သွားတာ ਈ ကိုတော့ရှောက်သွားတဲ့ခါကျရှင်ဦးတရားဟွင်သွားတယ်ဆိုတော့သိတယ်ဒီအိမ်မှာမုတ်ဆိုးမဘယ်နှယောက်ရှိတယ်ဒီအိမ်မှာအပြိုဘယ်နှယောက်ရှိတယ်ဒီအိမ်မှာယောက်ျားလေးလူမျိုးဘယ်နှယောက်ရှိတယ်ဒီအိမ်မှာမိုးဆိုးဘယ်နှယောက်ရှိတယ်ဒီအိမ်မှာလူမျိုးကြီးဘယ်နှယောက်ရှိတယ်ကိုယ်အိမ်မှာအပြိုကြီးဘယ်နှယောက်ရှိတယ်ဒါအကုန်သိတကယ်တော့နော်တောင်းတဲ့တန်ကဘယ်နှပါရှိလဲသူမသိဘူးနော်မိုးဆိုးမှာဘယ်နှယောက်အပြိုကဘယ်နှယောက်တစ်ခုလက်ကဘယ်နှယောက်နော်အပြိုကြီးကဘယ်နှယောက်အပြိုလက်ကဘယ်နှယောက်နော်တလင်းကွာနှစ်လင်းကွာမိုးဆိုးမှာဘယ်နှယောက်အကုန်သိဟုတ်လားမိုးဆိုးဘယ်နှယောက်ရှိတယ်လူမျိုးကြီးဘယ်နှယောက်ရှိတယ်လူမျိုးငယ်ဘယ်လောက်ရှိတယ်ဘယ်လောက်ရှိတယ်ဒါအကုန်သိတကောင်းစင်းကောက်ခံမရတဲ့အဲ့ဒီကိုတော့ဟုတ်လားကျောင်းထဲမှာတန်ခါဗဏ္ဍမရှိတယ်ဆိုတော့သူမသိဘူးပဲအဲ့လိုကိုတော့အရှင်ဘုရားကြီးကအဲ့ဒါနဲ့သူကအဲ့ဒါဟိုအိမ်လဲသွားဒီအိမ်လဲသွားရှာရှည်တဲ့ကိုတော်တပါနော်သူကအကုန်သိတာကိုရှော့ရှော့သွားတယ်ဒါပေမဲ့လို့ကိုတော်လည်းအိမ်လဲသွားရင်ကိုယ်သိသဘောမကြအောင်သွားရဘူးကိုတော်တည်းကချင်းကျိုကိုယ့်ကိုယ်သားထိုင်ထိုင်နေဒါမလားဟိုရှော့သွားဟိုဝါးလေးရှော့မေးရလေးရှော့မေးတာတချို့တဲ့အိမ်လဲသွားလူစကားတွေပြောလူရင်းနဲ့ဆော့ကိုတော်လေးကလူရင်းနဲ့ဆော့ချစ်ကိုတော်လေးမမြင်မှုပါမှာလူရင်းနဲ့တီဗီထိုင်းကြည့်ဘေးလာဝါလာစကားတွေပြောဘောလုံးအာဆင်နယ်တို့လီဗာပူးတို့ဘားတို့လည်းဘောလုံးပွဲတွေကြည့်ဟုတ်လားဟာလုံးမဒီကောင်ကြီးကကိုင်းတော့ကွာလှုပ်ဟပြူဟနဲ့လူရင်းနဲ့နင်လားငါလားလေဗင်းဖတ်ပြီးတော့ဘောလုံးပွဲကြည့်နေတာရဟန်းတွင်ကိုပြောက်ရောတချို့ရှိတဲ့အိမ်လဲသွားဟာညနေသားလေးချက်ကြည့်လူတွေကအမကိုတော်လေးကအသုံးမကျလို့ဖြစ်တာမှာကိုတော်လေးအပြစ်ရှိတာလုံးဝလူတွေကနားမလဲဘူးပေါ်ရဲစားမနေဘူးမမလို့ရတာပေါ်ရဲသွားသွားတာဟာတကမကြီးနဲ့ညနေလေးတခါလေးလေးလူငယ်လူရွယ်ဥစ္စာအောင်ငါနေရင်ဖျက်ပြည့်ရှင်လာငါသဘောမကြောက်ဒါဖျက်အာနာဒေသနာတက်ဟာဘူးဖြည့်စည်းတာမှာအာနာဖြတ်တာပဲဖျက်ဆုံးမှဖြည့်စည်းတာဒါနာဖြည့်စည်းတာပဲဒါနာပြည့်တော့မူလူမွေးအောင်နဲ့ဒါနာပြည့်တယ်မပြောနဲ့အလကားပဲဖျက်ဆုံးမှကိုတကယ်မလွတ်နိုင်လို့ရှင်ဒါနာဖြည့်စည်းတာလူရှိအောင်တက်တက်မမွေးဘူးငါတို့ကငါတန်းနေတယ်ကျတော့လူရှိအောင်တက်မမွေးဘူးချိုးမကြတဲ့ခါမှာကိုရိုက်ထုတ်ပြန်မှာထောက်ဟာဘာဒဇန်းနာသုံးကြရတော့ငါနားလာမယ်စိတ်မကူးနာကိုကြိုက်ထုတ်ပြန်မှာဟုတ်မထောက်ဘူးတောင်းပေါက်ကစိတ်ပြီးသုံးတော့ကြိုက်မှာဟုတ်လားမှန်တာအဲစဉ်ဦးတော်ရဲ့အဲ့လိုပဲတော်သွားတောင်းသားဟိုဟာရှောက်လို့ဒီဟာရှောက်လို့နေတော့တော်ရှောက်လို့တက်ခုမတည်အောင်ဟုတ်ကိုကိုရတယ်အဲ့လိုပဲလူနေအိမ်သွားတယ်ဆိုတာပါသနာပြုတ်ခြင်းចောင်းမှနေပြီတန်ခါရှိရင်ចောင်းမှပဲနေမှာတန်ခါမရှိရင်လည်းမျိုးပေါ့နော်လူနေအိမ်သွားတယ်ဆိုတာအကြောင်းကနှစ်ချက်ပဲရှိနေတယ်ဓာတော်သောတော်ပတ်တိတော်မှာသုံးချက်ဓာတုံအလှပေးခြင်းတို့ပြင်ရင်ကြွလူကျင်တိုင်းတို့ပြင်ထားတာမျိုးရှိတယ်တောတုံတရားစကားနာကြတချို့ရင်လည်းရှိတယ်ရှင်ပြကြွခဲ့ပါဖေရရှင်ပြတို့လာတခါတရားစကားကြားနာရတာပေါ့အဲ့လိုငါတို့ရှင်ပြတွေကြွလာခြင်းလားအလိုရှိတယ်တရားစကားကြားနာလို့တဲ့အတွက်အတကြီးရွေးရင်တချို့တခါကြီးတခါမှကြီးပြဟုတ်လားဘောရီလာလိုက်တရားဟောနေကြတရားစကားပြောနေကြဆိုတော့အဲ့ဒါကြားနေကြဆိုတော့အဲ့ဒါနားထောင်နေဘာလို့လဲတရားနာခြင်းလို့ပြင်ပတ္တိတုံဖူးမြင်ခြင်းတို့ပြင်တာလည်းရှိတယ်အမှန်တော့ဝေးကွာလို့ဆွေမျိုးညိတ်ညာတိတွေကတခါလေးမှလာတော့ကော်ရိုလေးတွေတော့ဖူးခြင်းလို့ဟုတ်လားမြင်ခြင်းလို့စကားလက်ဆောင်ပြောခြင်းလို့ပင့်အဲ့ဒါပတ်တိတော့တို့သနာရှင်မြောက်တယ်လေကြွနိုင်ပါတယ်ဒါပဲရှိတာအလဲသွားရမယ်လို့စာမမလာဘူးဟုတ်လားအလဲသွားတယ်ဆိုတာယဟန်တန်ကအလုံးမဟုတ်ဘူးအိမ်လဲတယ်ဆိုတာလူအလုံးလူတွေသာတိုင်နေတယ်အပြန်နဲ့လဲတယ်ပတ်တယ်ဆိုတာဒါလူမွေရဲ့လို့ယဟန်ကတန်ကားတယ်လူမွေရဲ့မရှိဘူးမလို့အဲ့ဒါအဲ့ဒါသာတို့လောကအသုံးလုံးတော့ရှိတယ်လောကကိုမကျင်အနေခက်ကြီးတယ်လောကကိုဆိုတာလူမွေးကိစ္စမကျင်ဘူးလို့ကျင်နေရထိုင်ရတာကြက်တဲကျင်းမြောင်းတယ်အနေဆင်းရဓမ္မကိုမကျင်ရင်အပေခက်ကြီးတယ်ဓမ္မကိုဆိုတာပါလဲဓမ္မကိုဆိုတာတရားနည်းလည်းမကြရင်ပဲဒါသိလားအဲသေးတဲ့ခါအပေလေးပါကြရင်အပေခက်မှာအဲ့တော့အပေခက်မလားအနေခက်မလားဒါပဲဆိုအနေခက်တာဘာမှမရှိဘူးရှိရစားနေလို့ပြရတယ်နော်အပေခက်ရင်တော့အဲ့ဒါအပေလေးပါတန်တရားတော့မျောလေအောင်နော်အမဓမ္မကိုကြည့်ဖို့ဒါအဓိကကိုကတရားအလုပ်လုပ်ပဲသာသနာဝင်ရောက်လာတာဒါလည်းဘုမမဟုတ်ဘူးနော်ရှင်ဦးသာကြီးအဲ့လိုရှောက်သွားတာတော့အကုန်သိတယ်
ကောင်းသေးတဲ့ဟာကဘယ်လိုလဲဆိုတော့အပြိုတွေရှိတဲ့အိမ်ဆိုလို့ရှိရင်သူလူပြိုတွေအကြောင်းပြောတယ်ဟိုရင်ကောင်းလေးတွေကမဆိုးဘူးဗျအတော်စားခင်းတယ်ဗျစီပွားရေးကြိုးစားလို့တယ်ဗျပညာတတ်တယ်ဗျအဲ့ဒါဆိုရုပ်ကလေးကလည်းမဆိုးဘူးသူ့ကဖះရတယ်အမလေးဘယ်မင်းမနဲ့ရငါသားတော့လှဲတစည်းမွားတစည်းတော့ငါတက်မှာဟုတ်လားအဲ့လိုပြောတာကငါမင်းကြားခဲ့တာပဲမင်းစိတ်ဝင်စားကြီးအဲ့လိုပြောကောင်မလေးတွေရှိတယ်ကောင်မလေးတွေရှိတယ်အပြိုကြီးတွေရှိတယ်ဟင်လားမဟုတ်နာလူပြိုကြီးကမဆိုးဘူးဗျတယောက်ထဲနေရဆမလမလေးဘောစီဆရာကြီးဗျသူကဟုတ်လားအာအပြိုကြီးတိုင်းမဆိုးမရှိတယ်ဆိုလားအော်မဟုတ်နာမဆိုးကြီးမဆိုးဘွေးကြီးမဆိုးဗျနင်းနဲ့ဆိုဘွားတူပဲအာနင်းနဲ့ဟာတပင်လဲမှုတပင်ထူးတဲ့လားတပင်လဲမှုတပင်ထူးတာဘာပြောတယောက်တင်တယောက်ယူလို့ပြောတာမဟုတ်လားကလေးတပင်ကြီးနဲ့နင်းလောက်ကင်မစားနိုင်ပါဘူးသူကသဘောကလောက်ကျွေးလိုက်မယ်မင်္ဂလာစရာတရမ်းမရဘူးတပင်လဲမှုတပင်ထူလောက်ရတယ်ဟုတ်လားအဲ့လိုစကားတွေပေါ့ကွာပေါတော့ကရတွေ့ရတယ်လူပြောရမယ်စကားတွေ့ရတော့ဓမ္မပါဠိစရာကျောင်းလိုက်ဝင်ကြီးတပါးကိုအဲ့ဒါဓမ္မရတ္တဓမ္မပါဠိလာမင်းအဲ့တွေ့ကျောင်းတကစိတ်တက်စရာအဲ့လိုပြောတာအရှင်မရရဲ့စကားဟာတဲ့အဲ့ဒါဟိုမရောက်ဒီမရောက်စကားတဲ့နော်ကြက်နဲ့ကြီးနဲ့ရတဲ့စကားလိုမျိုးကြက်နဲ့ကြီးနဲ့ရတာအမေကကြက်အဖေကကြီးအမေဇက်ကိုလာပြီးတော့အဲ့နှက်ကအဲ့နှက်ကအမေဇက်ကိုလာပြီးအော်အေးအေးအော်ဆိုပြီးတော့ကြက်တန်ကိုလည်းမတွန်းနိုင်အဖေရဲ့ဇက်ကိုလာပြီးတော့အာအာအဆိုပြီးကြက်တန်ကိုလည်းကြီးတန်ကိုလည်းမတွန်းနိုင်ဘူးတွန်းလိုက်တဲ့အခါခုမရောက်ဒီမရောက်အတန်ဖြစ်နေတယ်ပေါ့သူကအဲ့လိုဆိုသူကလည်းမသိတော့တဲ့လူစကားတစ်ခုပြောတာသူကကဲ့ရတာလူကဲ့ရတော့ရှင်မြတ်စကားလူစကားလည်းမဟုတ်ဘူးတဲ့မြတ်စွာဘုရားသာနာတော်မှာဓမ္မခန္ဓာပေါင်း7000လေးတောင်တရားတော်တွေအများကြီးရှိတယ်ဗျလိုက်ဖတ်ပြီးပြောလို့ရတယ်မှန်တရားစကားလည်းမဟုတ်ဘူးဟိုမရောက်ဒီမြောက်ဘာကျိုးမှမရှိတယ်ဆိုတာလူစကားဆိုတာလူအင်အားစီးပွားဖြစ်နေလောက်တဲ့စကားမျိုးတွေရှိတယ်မလားလောကီပညာရှင်နဲ့ပတ်သက်တဲ့စကားတွေစီးပွားဖြစ်နေလောက်တဲ့စကားတွေအဆုံးမစကားတွေဩဝါဒတွေလောကနိတိစကားတွေဟုတ်လားရှိတယ်လူဆုံးမသာစကားတွေဒါမျိုးပြောတဲ့တယ်အကျိုးမျိုးလောကီအကျိုးများတဲ့စကားမျိုးဒါမှမဟုတ်ရင်လည်းပဲတရားစကားဆိုတာမဟုတ်နေပါဘူးကြောင့်မြတ်စွာဘုရားတရားတော်တွေအများကြီးရှိတယ်ဒါမျိုးပြောတဲ့တယ်အခုတော့ဘာအကျိုးမှမရှိတယ်ဟိုမရောက်ဒီမရောက်စကားလို့ပြောတာအာကိုတော်တရားရဲ့ဟိုမရောက်ဒီမရောက်စကားတချက်ပြီးတော့မပြောရအောင်ဒါတချို့လိုမျိုးဒီစကားပြောတာဟိုမရောက်ဒီမရောက်တော့ကွာဟိုမရောက်ဒီမရောက်တာဘာမှအသုံးမလို့ပြောတာသိလားဒီနေရာမှာမရောက်ဘူးလို့အဲ့ဒါသူကရှောက်ပြီးတော့ပြောတာသူဆွဲပေးတာနဲ့သူအောင်သွဲပေးတာနဲ့ရကုန်ကြရဲ့ရှောက်ကုန်ကြတဲ့ခါမှာတချို့မိမ့်ပါတယ်ယောက်ျားကောင်းကောင်းနဲ့ရရောက်ခမကောင်းကောင်းတွေ့တဲ့ခါကျတော့အဲ့ဒါငါချွေးမာလေးဆိုပြီးတချို့ကလည်းပူးမဟုတ်တယ်ယောက်ျားကလည်းငါမိမ့်ပါလေးဆိုချက်လိုက်တာပြီးတုံးလို့ဒါသူတို့လည်းစိန်ကြအစီရစ်ကလေးတယောက်ပြီးတယောက်မွေးဟုတ်လားသဘောတည်းကြအဲ့ကြတော့သူတို့ကဆူတောင်းကြအမလေးတို့စိန်ကြနေသလိုတော့ငါတို့အစီရစ်နေနိုင်သလိုရှင်ဦးဓာကြီးဆိုတဲ့ကိုတော်ကြီးလည်းစိတ်လေးချမ်းသာပြီးစိန်ကြနေနိုင်ပါစေအစီရစ်နေနိုင်ပါစေဆိုပြီးသူကကျေးဇူးတင်ကြအားတချို့မိမလည်းကြတော့လဲနော်အရသမားသားနဲ့ရမရခင်တော့ဘုံကရမတော့ဘူးရလည်းရပြီးတော့ပလင်းစားခွတ်စားရတော့ရိုက်နေဆုံးညာအမလေးသေးချင်းဆိုဒင်းလုံးလုံးငါဒီလူနဲ့ရရတာဆိုတော့ဟုတ်လားငါစိတ်ဆင်းရနေတယ်လို့ဒင်းလည်းစိတ်ဆင်းရပါစေတော့ဆိုပြီးတော့ဘာဖြစ်တာလဲဆူတောင်းတာအဲ့သူအောင်သွေးပြတာနဲ့အတော်ဒီမျိုးတည်းလားဟိုကဒီရရဒီရဟိုကရနေဟာအဲ့မအဲ့တန်တွေကညံကုန်တာညာကောင်တဲ့အခါကျတော့ဘယ်လိုဖြစ်တော့လဲအာရနဲ့ကိုရော်လေးနားရောက်တယ်ထားပါတော့ကွာအဲဒီစကားကိုရော်နားရောက်တော့ရှင်ဘုရားတို့ဒီဥဒါကြီးဆိုတဲ့ကိုရော်လေးမသိင်တော့ပါဘူးဘာတွေလုပ်နေတယ်သူကဘာနာဘာလို့လဲမင်းဆရာကြီးညာနဲ့မောင်းလုပ်လားနော်ညာနဲ့မောင်းလားမလားဩအော်ဒါဥဒါကြီးဆိုတဲ့ကိုရော်မသိင်တော့ပါဘူးညာနဲ့မောင်းလုပ်နေတာအဲ့ဒါကိုတော့ပြောပြပါအောင်ဒါလူကိစ္စရန်နာနဲ့ပါသူများလင်းယူသားမကိစ္စသူနဲ့ဘာဆိုင်လို့တော့အဲ့ဒါမြတ်စွာဘုရားနားတယ်မြတ်စွာဘုရားကမြားစွာကဲ့ရပြီးတော့တိဟောပညာနဲ့ရဝနာဘုသစ္စရတသမပါစီရအဋ္ဌိယဘာပုရိသဘာပုရိသတဘာအဋ္ဌိမနေဩရိယဘာပုရိသမနေပုရိသတဘာအဋ္ဌိမနေဇာရဏဘာဇာရဏနေဘာအာတမသတေခဏိကာပိတံဃာတိတေသောဆိုပြီးပါလို့လိုက်လေတိဟောဘုကိုပညာလိုက်ပါတယ်တဲ့ဘာပဲလာသူယောက်ျားရဲ့အလိုကိုမိမရဲ့အလိုကိုယောက်ျားအာဘာဖြစ်တာလဲပြောခဲ့မယ်ဆိုရင်ယောက်ျားရဲ့အလိုမိမအားသတာယောက်ျားရဲ့အလိုဆိုဘာဖြစ်တာမရားဖြစ်စေလို့သောကြောင့်မရားဖြစ်အောင်ပြောမိမရဲ့အလိုယောက်ျားဆိုလင်းဖြစ်စေလို့သောကြောင့်လင်းဖြစ်အောင်ပြောခဲ့မယ်ဆိုရင်ဘာဖြစ်လဲအားရကြပါသိတယ်အာလင်းမရားအစ်မဖြစ်အောင်ဖြစ်
အဲ့ဒါပထမပါတော့ခိတယာကြီးမိမဆိုတာဆိုအဲ့မိမနဲ့ပတ်သက်ပြီးတော့လာသေးတယ်ဒါသိရပါတော့ကဲပြည့်စုံအောင်တော့နော်အဲ့ဒါယာကြီးမိမအသုံးမလာလဲအဲ့လိုအောင်သွားခင်ပေးခဲ့မှာဆိုရင်ယာကြီးမိမဆိုတာပြည့်တဲ့စားမှာပြောပြလာတခါတော့အာဒါမိမလိုက်စားမိမကျူးကြတဲ့လူတစုဥယျာဉ်တစ်ခုဥယျာဉ်တို့ကမျိုးပြင်းဥယျာဉ်တစ်ခုမှလည်းပြည့်တဲ့စားမှာတယောက်ကသူကအခေါ်ခိုင်းညာပြည့်တဲ့စားမှာမလိုက်ဘူးအပြည့်ရသားမဆိုသူတို့ကလည်းရှိသမျှလှအောင်ပအောင်ဝက်စားတာရှင်ငွေဥစ္စာတွေပြည့်စုံတယ်သူတို့ကအဖို့သာမတန်ဘွားရမတန်မိမကောင်းမတကယ်ကျွန်စရာပေါ့နော်ဒါပေမဲ့သူတို့ကဝက်စားတာရများတော့သူတို့လည်းမသိခင်ဝက်ရစားရတာလူတော်မှမတို့ဘူးနဲ့အဲကြတော့ဝက်စားပါတော့ပေါ့အဲ့ဒါနဲ့အဲ့လိုသူတို့ကချော့ခေါ်တာပေါ့လေဘလို့မှခေါ်မရခေါ်မရတော့လူတွေကပြောကြတယ်ဘာဖြစ်လို့ဒီပြည့်ရသားမကိုတောင်းတော့မှခေါ်နေတာတော့အရှင်ဥဒ္ဒရာကြီးပြောခံတယ်ပြီးတာပဲရှင်ဥဒ္ဒရာကြီးပိုင်ပါလေအဲ့တော့သာသနာကျင်းရတဲ့တရင်တဲ့ဥပဒါကဖက်ကြောက်ကြားတာကြားတော့မင်းတို့အဲ့လိုမပြောပါနဲ့ကွာဖះသွားတဲ့တန်ဃာတော်လေးဆိုတာဒီလိုမျိုးကိစ္စကြီးတွေဘယ်သူမှမလုပ်ပါဘူးနော်အဲ့ဒါဘာခုခေတ်လိုပြန်ဘာပြန်ဖြာကောင်းအလုပ်ဖြာကောင်းမလားဖြာကောင်းဆိုတာအဲ့လိုမပြည့်စားမှလည်းကြက်မှလည်းဆိုတာဖုန်းနံပါတ်စင်းရင်းနေယူထားတာသူ့ဆက်စက်နေသူယူထားပြီးတော့အဲ့ဒါသူ့စီရောဖုန်းဆက်လိုက်ရင်သူကချိတ်ပြီးတာဈာတဲ့ရတယ်ဟိုကောင်မလိုက်ပါလိုက်နော်ငါ့ကိုပွဲကဘလောက်ဟုတ်လားသူကြားရတဲ့အဆက်တွေနဲ့သိပ်ပြီးသားဖာကောင်းအလုပ်ဖရတာမှန်သူကအလုပ်မျိုးတွေဖရအတန်ကဖရသွားတော့တန်ဃာတော်နဲ့မသိလျော်ပါဘူးလှုပ်လည်းမလှုပ်ကြပါဘူးအာမခမရဘာတတ်သိရှိလို့တုံးလဲကျတော့ဗျမျက်မြင်သက်သေနဲ့လာအမေဥဒမမျက်မြင်သက်သေနဲ့လာတာတဲ့ခမရဘာတတ်သိရှိလို့လောက်မလာတော့ဟုတ်နည်းဟုတ်ကြည့်မဖာကောင်းလို့မလဲသူနားလည်းလေအဲ့လိုမကောင်းတဲ့မိမတွေကိုအချိတ်ဆက်နဲ့ထားပြီးတော့အဲ့ဒါဆက်ပေးတာဆက်ဆက်ပေးတာအဲ့ဒါဖာကောင်းအဲ့ဒါဖုန်းကြီးဖာကောင်းလို့တိုင်းဥရာကြီးရစခုခေတ်ကမရှိတော့ပါဘူးဒီလိုလေခုခေတ်ကဆဲတိုင်းခန္ဓာတို့ဖဲဝိုင်းထောင်တာတို့ဘာပြတော့ရေတရားတွေဝေးစီဝါရေးလောက်တာတို့တစ်ကုံကူတာတို့ကြောက်ချတာတို့ကြောက်ချတဲ့တရားကြောက်စင်းဘိန်းကုံကူတာတို့အဲ့ကိုတော့လေခုခေတ်အဲ့ဒါလို့တော့ဖောင်းလဲကတော့တူရှင်ဦးလိုက်ရတာဖောင်းလို့လားခုခေတ်စကားနေပဲဖောင်းလို့လားအဲ့နေထားမလားဂါမရောသာတော့ဘာဖြစ်ဘူးနော်ဂါမရောသာတင်နေတယ်ဟုတ်လို့ဆိုရင်တော့ဒါစာစားနေတယ်ကတော့တော့တရားနားလဲလွယ်အောင်ပြောလိုက်တယ်နော်အရှင်းဆုံးကအဲ့ဒါပဲအရှင်းဆုံးနားလဲလွယ်ဆုံးအဲ့ဒါနဲ့သူတို့ကလောင်းကြရအောင်အလောင်းစားလုံးပဲသူလောင်းကြသူပြတထောင်ကြီးလောင်းကြရလားမသိဘူးလောင်းလောင်းတော့ရှင်ဦးတိုင်စီသွားပြီးတော့ပြောကြတာပေါ့ငါးတစ်စုံအဲပါရတင်္ဂရဆုံးအစမရဒီတော့တင်္ဂရဆုံးလှူပါမယ်တပည့်တော်တို့ဗျာဒီမှာစားပွဲတောက်ပွဲအခွင့်အရေးတစ်ခုဒီမှာတစ်ခုလိုးနေတာကိုရရဘာလို့ရတော့မတရားဘာလို့ရမှာတော့ကိုရောသာကုညီမယ်ဆိုရင်ဒီတော်ပြောမှာအဲလှုပ်စမ်းမအောင်ဗျာစွမ်းနိုင်လို့ရတာဘယ်မှာစွမ်းနိုင်မရှိမလဲကိုရောဒီတော်ဟိုဟိုကောင်မတယောက်လို့ပြောခေါ်ရခြင်းဟုတ်လားပြကညူပြကညူဟုတ်လားပကနာဟုတ်လားအဲ့လိုမလားကြာကညူတထုပ်လောက်တည်းရောက်သွားမယ်ကြာအဲ့ဒါခေါ်သွားကျင်တာအဲ့ဒါကိုတော့လုတ်ပြစမ်းမအောင်ကိုတော့ဒူရတို့အောင်မြင်သားလို့ရှင်ကိုတော့လည်းမမေ့ပါဘူးယေရှုရှင်ကြီးကိုပါလာဘရိုတော့လုတ်မလားအဲ့လုံးစိတ်မသားလားဟမ်စိတ်မသားလားဟမ်အဲ့ဒါနဲ့သူကရောရောအဲ့ကတရားရရရှင်ဘုရားကြီးသွားပြီလို့ပြောကြတာရှင်ဘုရားကြီးကဲကဲကဲကောင်းပါပြီကွာငါငါကူညီပေးလိုက်ပါတယ်တဲ့ငါလည်းစိတ်မစားရဘူးနော်အဲ့လိုအပြည့်စားမစဉ်းစားကြည့်နော်ပြည့်စားမအိမ်ကိုအလှူတန်းကိစ္စပြည့်စားမအိမ်ဆိုတာအမှန်သွားတဲ့နေရာမှာမဟုတ်ဘူးတို့ဆုံးခံတဲ့ကိစ္စတို့အာခေါ်ဆရာထာနာဆုံးခံရတာမှမနဲ့မလက်လက်တဲ့နေရာတယ်အမှန်အပြည့်စားမအိမ်ဆိုတာဟုတ်လားထဲမှာမဟုတ်ဘူးသူမှုလာတာအဆက်မရှိတာသွားပြည့်စားမအိမ်သွားတာပြည့်စားမအိမ်သွားပြီးတော့အမလေးပြည့်စားမလည်းဘာမှမပြောဘူးဘုန်းကြီးဆိုတာဘာတော့ဘုရားနေဟိုလူတွေလာခေါ်တော့မလားဟိုမှာငဝါတို့ငနီတို့အဖွဲ့တယ်ဒါရုပ်ဆိုးတို့ပါလားနော်ตาတင်တို့ตาရှင်တို့အဖွဲ့တွေကွာလာဦးလာလာပါတယ်တဲ့ဘာလို့မလိုက်သွားတာတော့အာဘုန်းကြီးကလည်းကိုတော့ဘာသိလို့တော့ဒီပြတော့မသူတို့မသိပဲနဲ့လိုက်သွားစမ်းပါအေးညီလေးတပွဲတလန့်ပေါ့လားနော်ဘယ်တော့လဲဘယ်ရောက်တော့ပါလဲသူတို့အဖွဲ့တပွဲတလန့်လာပြောတာတချီလောက်ပေါ့လားတစီရကလာမသိအောင်
နော်တို့ကိစ္စအရပြင်းပြောက်သွားတယ်ကြာအဲ့ဒါရှင်ဦးရည်ကျိုးဆောင်ပေးရဟဲ့အကျိုးဆောင်ပုဂ္ဂိုလ်ကြီးမသိဘူးဘယ်လိုပြောတော့စားရမလာဘူးနော်လောက်ပြလိုက်တာတဲ့လိုက်တာလိုက်သွားလိုက်ပါငါသိပါတယ်ငါအာမခံပါတယ်ဆိုသွားအာမခံလုပ်တာသူကအဲ့လိုလုပ်တဲ့ခါကျတော့လိုက်သွားရလိုက်သွားတော့ဟိုးလောင်းတဲ့ခါရှုံးရောသွားတာရှုံးတော့မကျင်တော့မကျင်တဲ့ခါကျတော့သူကဘာလုပ်လို့ဆိုတော့ဟာဒီကိုရောကြီးနဲ့ဘုန်းကြီးမပေးစားလိုက်တာသူလုံးမနဲ့သာသနာတိတ်ခါကြတော့မှမဒါလူကိစ္စလင်ယူသားမွေးကိစ္စတော့မဟုတ်ပြည်တစားကိစ္စမကောင်းတဲ့မိမတွေကြားတဲ့ဝင်ပြီအဲ့တော့လောက်ရအောင်ခုခက်သက်ထားကိုရောတော့ဖာကောင်းအိမ်ဝင်သွားတယ်သူမြတ်ပြောကြအောင်ဖြစ်ဘူးဖြစ်မှာဒါသွားရမယ်လာမယ်နေရောမဟုတ်ဘူးဖာကောင်းပြည်တစားမကောင်းတဲ့မိမတွေဘုန်းကြီးဝင်ထွက်မယ်နေရောမဟုတ်ဘူးသူဘို့လို့အဆက်မရှိတော့ဒါဘို့အတကြီးကြီးဒေါ်တာကြီးတွေပါလက်ခံတယ်ဆိုရင်လည်းအဲ့လိုမျိုးဘာဖြစ်ရလဲချိန်တာတော့ထောင်ထားမှာလားအလောက်ရင်လည်းရှိမှာလောက်မရှိရင်လည်းလက်ခံတော့လည်းလက်ခံပြီးပြတယ်ကြောင်းတဲ့ပြည့်စည်တယ်ဆဲမမသိဘူးသူတို့ကဘာပြောလဲဒုဗဝလာလာဆိုတာအကုန်လုံးရှောက်လို့လားအဲ့ဒါဖာကောင်းရင်သွားရဖာကောင်းပြည်တော်သားမလာဘူးဖာကောင်းတော့ပြည်တယ်ဆက်တော့ပြည်အလုပ်ပြည်ပြည်တော်အရင်မှာတည်းရသွားပြည်ဘုရားတရားတော့အဒမသာတိခဏဒီခဏကြာရပြီဆိုပြီးတော့ထားပြီးတော့တရားပညာအဲ့ဒါတခဏမရပြည်တော်သားမဟုတ်တော့မအောင်သေးပြီးတော့မပေးရဘူးရဟန္တာအဘဒနာတခါကမရအောင်အဲ့ဒါကိုကအောင်တဲ့နေရာမှာပြည်သူအဲ့လိုမျိုးတွေမဟုတ်ဘူးနော်ယာယီမရတယ်မဟုတ်ဘူးမိဘနှစ်ပါးအမေနဲ့အဖေကြံဖြစ်ပြီးတော့လက်မရကွဲနေလို့အောင်တဲ့ပြီလို့မရအောင်ဟာပါတော့ပါကရဆိုမြင်သိနေပြီလားမင်းပြီပြီတော့တော်ရင်မှာမြင်နေအရသာပြီးဘူးလာလို့တခါတည်းကွဲရောလက်မရညာတော့လည်းကလေးတွေရရှိကြရတယ်အသက်ကြီးမှဒီလိုတွေဖြစ်နေကြတာဘာညာကွိပါသွားပြီးဒါတဲ့ဆရာကြီးသားမလုပ်နိုင်ပြည်ရဟန္တာငါတည်းအဘဒနာအမားနဲ့အကူနဲ့ကွဲနေတာဖြစ်ဖြစ်မကြီးနဲ့ကွဲတာဖြစ်ဖြစ်ဘလို့ကွဲကွဲအကူလင်မရကွဲကွဲအမားလင်မရကွဲကွဲအမင်းနဲ့အဖေးကွဲကွဲဘသူကွဲကွဲအဲ့ဒါလူကိစ္စအဲ့သူရဲ့အိမ်တော်ရဲ့မြေထုနာတာဝါသားကိစ္စကိုကွာကူညီတယ်လို့ဖြစ်သွားတယ်မြစ်လားတာဝါသားကိစ္စမို့တာမသူရဲ့အိမ်တော်ကိစ္စကိုကွာကူညီဒါလူကိစ္စဘုန်းကြီးနဲ့ဘာမှမဆိုင်ဘူးနော်ကွဲနေတယ်ဆိုတော့အောင်လွယ်ပြီးရမှာမဟုတ်ဘူးငငယ်လေးတရားဟောနေမှာမဟုတ်ဘူးလားအဲ့လိုနေရာတော့ဈာမဝင်နဲ့အလကားနဲ့လကားတရားပဲတင်နေမှာမောင်တခါလေအဲဒုတိယပါစကနဲ့ညစ်တဲ့တဲ့တချို့ရတယ်ဆိုလို့ရှင်ပြောင်းလို့ပြထားကြ။ယောက်ကားကားလို့ပြီးတော့ချက်အခွန်နဲ့ပတ်သက်တဲ့ကိစ္စတွေတော့မပြောနဲ့ကြ။ဒီလမ်းခွန်တွေပဲကောက်တာပဲကွာဖုန်းကြီးဆိုပြီးတော့ဖုန်းကြီးအာနာသမီးလမ်းခွန်ကောက်တဲ့လူတွေကိုဘာညာတာကနဲ့တော့မပြောနဲ့ကြ။ဒုတိယပါစကအဘဒင်းနေမှာ။အဲ့လိုလည်းမရဘူး။ခွန်တက်ချောင်းလည်းမရဘူး။နားတယ်လား။ဒုတိယတချို့အဲ့လိုအခွန်မဆောင်ခြင်းနဲ့ခါကြတော့ဖုန်းကြီးကောက်တယ်မှာ။ဖုန်းကြီးလူပိုင်းငါ။တိုင်းခံရတာလည်းပါတယ်သူကမပြေးတဲ့တော့။ဒါမှမဟုတ်ဦးစက်လုတ်ပေးပါအောင်။ကိုကဘာညာတာကလည်းတော့ပြောဟိုအခွန်တော့ပါတော့ဟာအလကားတို့ရပါသေးတယ်မျိုးဒါနေတကြီးကဝဟာရလေးခွန်တန်းချောင်းမှုနဲ့အဘဒနဲ့နော်လောက်အောင်ဒါကဒါမလို့ဆိုကလူတွေကိစ္စနေရတာကောင်းမပါတော့ဘူးအင်္ဂါတော့ဆိုရတရားအောင်ခွင့်ပြုတာရှိသားပဲနော်ဘုန်းကြီးသားလည်းစီးရကျွန်တော်မသိလူတွေကလူတွေဟာတွေသွားပြီးအကျိုးဆောင်သွားလို့ဘာလို့မဆက်ပြီးတော့မလို့ဒီဖုန်းကြီးလည်းဘာနာတယ်မလို့တက်ခပြားဆိုမှာဈာမ2ရက်ဈာမ2ရက်လူသားဇတ်တို့ကင်းပြက်ကွဲခိုင်းအောင်သွဲထိုက်၍ခိုင်းခိုင်းဝင်ခံစုံစားဟန်နဲ့တဖန်မယွင်းပြန်ပြောခြင်းဟုကြောင်းရင်ငါလီအင်္ဂါညီတင့်ပြီတင်စရဲဈာမနှရသူသားဇတ်တို့ကင်းပြက်ကွဲခိုင်းအောင်သွဲထိုက်၍ခိုင်းကဲ့ဝင်ကံစုံစမ်းဟန်နဲ့တဖန်မယွင်းပြန်ပြောခြင်းဟုကြောင်းရင်ငါလီအင်္ဂါညီတင့်ပြီတင်စရဲဈာမနယသူသားဇတ်တို့ကင်းပြက်ကွဲခိုင်းအောင်သွဲထိုက်၍ခိုင်းကဲ့ဝန်ခံစုံစားဟန်နဲ့တဖန်မယွင်းပြန်ပြောခြင်းဟုကြောင်းရင်ငါလီအင်္ဂါညီတင့်ပြီတင်စရဲရှင်းတယ်ဟာဘာလို့သွားမလဲ။ဒါတော့ကြောင်းလို့
ထင်းသေးအောင်နှစ်ခုလဲအတားမှာပါရစရိယာရယ်ပြစရိတာရယ်နှစ်ခုပဲပြည်ရယ်တခါဝနာမရဲကျေးဆောင်ပြောင်းပြောင်းမယ်ပထမပါရစီကသိဟာဖို့ပြောပါလေလဲဘာသိဟာဖို့ဒုတိယတတိယသတုထဘာလဲဩဒရေမနုဒါရမတေကဘောပထမပါလာတဲ့ဟာဘာမှမလုပ်ခိုင်းတာလဲဒါတော့မမီဝဲရမလားဒုတိယတေဟာဘုကမခိုးရတတိယတေဟာဘုကမဆရတာတေဟာဘုကဆံမရဘဲနဲ့ရပါတယ်ကြွားမှပြောဆိုရဆံမဆိုပထမတန်ရတဲ့တေဟာဘုကဘာလဲလာပြေတယ်လာပြေတေဟာဘုနာမေတောကဝတိတေခါဘုဟာတေဟာဘုတောကဝတိတေခါဘုစောင်းမင်းနဲ့ဘာတေဟာဘုတောကဝတိတေခါဘုတောကဝတိတေခါဘုဒုတိယကကာယတေခါဘုကာယတေခါဘုဘာတေဟာဘုကာယတေခါဘုဒုတိယကဒုတိယကဝါစာတေခါဘုဘာတေဟာဘုဘာတေဟာဘုတော်ရလာဝါစာပြောရလာဝါစာဟာတဲ့ဟာဘုရလာဝါစာဆရတာတဲ့ဟာဘုကအတကပါစီယာတဲ့ကဘုဟာတဲ့ဟာဘုအတကပါစီယာတဲ့ကဘုသစမတဲ့ဟာဘုကဒီစရီဒါစစစစရီဒါပါရတစရီဒါစရီဒါအော်ဆမ်မရုံးဒီကောင်နော်ကျော်တော့ငါလည်းပြောပါတဲ့ဟာဘုဟာဒုတိယတတိယသတုထအတကမင်္ဂမပါစီယတေကတေခဘုသမသစရိတသစရိတဘာတေဟာဘုသစရိတဟောဟောနေမလို့ဘာတေဟာဘုကဘာပြောတာတောသတိတေခဟောတတိလောလာပြေနော်လောမလို့ဆရာဘုဆွရှင်းပါလိုက်ခွင့်မထူပါဘူးဒုတိယတေဟာဘုကမရုကမောစမကယမရုကမောတတိယတေဟာဘုကတတိယတေဟာဘုကဘာတတိယတေဟာဘုကဘာတတိယတေဟာဘုကညညညပတ်မပြောရဘူးပြောတာညညပြောရညညပတ်ချက်မပြောရတော့ခမရေအာစရတတေဟာဘုကဟိုဟာလူမခံရဘူးဟိုဟာလူမခံရဘူးပေါ့ဘယ်စမတေဟာဘုကအောင်တယ်မလို့ရဘူးဖာကောင်းမလို့နေမယ်ဖာကောင်းလည်းမလို့နေအောင်တယ်လည်းမလို့နေညနေမောင်းလည်းမလို့နေပဲနော်ခဏမရရှာပြတဲ့ဖာကောင်းလို့တာဝါအောင်တယ်ရာတော့ညနေမောင်းလို့ဘာမှမလို့နေပဲဆိုဧရောဝေဒာယဂုဏောယောပရောအဇိဝရံဝိဟာရောယောဂုံမိဝါတတိဝေရောဝိစရိကတာတုသီလသေကာကောသမစေပုရောရှင်ပြောဤပေရောဝိဒကရကမသရာကြောင့်ရတာပါလူရသဘောသတိနဲ့အယောဂုံတော်ဝါရေရေမင်းရဲ့သွေးသည်တကားတော်သလုံးတော်ရဲ့သူလာနေဇူဝရကိုအစမြဲရသည်အယောပရောဝါရှင်ဒီမာမိလေဝါဒီတရာကြီးနေလူရလေဝိယာရောရရရောင်းလေရသည်တဲ့အယောဂုံမိဘဝန်ကြီးတော်ပြောင်းရဲတော်မူသောဝန်ကြီးလူရလေသာလေလူရလူမယောလေအယောကြီးသောဤမညိုကြခြင်းသည်တတိဝေရောဝါအယံလဲလဲရတဲ့ဒီနေရာကိုမဝဲသူစီနေတူလာလေမိမာတွေဒီပြပုံကြီးတော်သမီးကြီးကိုသမီးတော်ကြီးညောညုံနာတော်သင်္ဃာရောဝုဇုသုဘတော်ဘုသောဘေကရေသာဘုရားဘုသာဝေယောယောဒီညောစီရာပြပါမာသာဓုသာဓုသာဓုညောရတယ်